မိတ်ဆွေတို့မင်္ဂလာပါ။ဟုတ်ပြီကျွန်တော်ဒီနေ့မသွားခင်မိတ်ဆွေတို့တောင်းတဲ့မွေးကနန်းပေါ့နော်။ကျွန်တော်မွေးကနန်းလေး share ပေးပါမယ် Sorry ပါ။ဟုတ်ပြီဒါမွေးကနန်းပေါ့နော်။ဒါဒီနှစ်ပတ်စာအတွက်ဒါဒီ30 30ရက်ကစတာပေါ့နော်17လပိုင်းကနေ17ရက်12လပိုင်းဒီပေါ့နော်ခုလောလောဆယ်တော့ကျွန်တော်တို့ဘာတွေထွက်သွားပြီလဲဆိုတော့ဒဲတော့မထွက်သေးဘူးပေါ့နော်ဒီမှာ3 5တစ်ခွက်ရှိမယ်ပေါ့နော်ကျွန်တော်ဝိုင်းပေးမယ်3 5အာပါဒီမှာ6 9နော်အာပါဒါမိတ်ဆွေတို့တိုင်းမဲ့လိုက်မှတ်လိုက်တော့နော်โอเคကျွန်တော်ဟွာသွားတော့မယ်ဟုတ်ပြီကျွန်တော်ဝမ်ကျင်းလေးရှားပေးထားရပါတော့ဝမ်ကျင်းလေးမှန်မယ်မမှန်ဘူးတော့ကျွန်တော်ပြောတတ်ဘူးကြာရင်တော့ယူသုံးပါဟုတ်ပြီမှာ3 8နော်2ပင်ကြာကျွန်တော်တို့10နှစ်2ပင်ကြာ5နှစ်ပေါ့နော်ဟုတ်ပြီဒီမှာ3 8နော်3 8ပေါင်ကျင်းကကျွန်တော်တို့တက်ပါနော်တော့ချက်ပေါင်းချင်းတက်ဟုတ်ပြီအဲဆိုရင်ဒီမှာအနီလေးနဲ့ကြည့်မယ်နော်3 8 9နော်3 9က10 8နဲ့ပေါင်းတော့ကျွန်တော်တို့8ရှိတယ်7 8 1ချင်းကကျွန်တော်တို့ဒီမှာ8 7ဆိုတော့နော်ဒီမှာ8 7နော်7 8 1ချင်းကကျွန်တော်တို့8 7တိုက်ရိုက်ပေါ့နော်ဒဲဝင်သွားတယ်โอเคဒီမှာ7နှစ်ပေါ့နော်7နှစ်ပေါင်းချင်းကျွန်တော်တို့3နော်ဒီမှာအနည်းနဲ့2 6 7ပေါင်းချင်း9နော်3 9 1ချင်းကကျွန်တော်တို့ပါထွက်သွားတယ်9 6နော်9 6ထွက်သွားပါတယ်ဒီမှာ9 6နော်3 9 1ချင်းကကျွန်တော်တို့9 6ထွက်တယ်ဟုတ်ပြီအဲ့လိုစစ်ပြီးခဲ့မယ်ဆိုရင်ကျွန်တော်တို့ဒီမှာဒီပင်အတွက်ပေါ့နော်5နှစ်ပေါင်းချင်းကကျွန်တော်တို့ခွန်ရှိပါတယ်ခွန်ရဲ့ဒီအနည်းလေးတွေပေါင်းမယ်နော်2ခွန်3ပေါင်းချင်းက2ပါခွန်2နော်1ချိန်ပါဒါစိုက်တဲ့မိတ်ဆွေတွေသုံးလို့ရအောင်ပါ3ပင် size ဆိုတော့ပြီးနိုင်ကြတော့ရှိပါတယ်ဒါတော့ size အကျဉ်းကြီးများလာရင်တော့သူကငယ်လေးပြတ်သွားတာပေါ့နော် Okay ဒါသုံးချင်တဲ့မိတ်ဆွေတွေတစ်ပတ်2ခွန် 1 ချိန်နော်2ခွန် 1 ချိန်ဟုတ်ပြီကျွန်တော်တို့1ချိန်ရသွားပြီเนาะရသွားပြီဆိုရင်ကျွန်တော်ဆိုင်လေးတွေပြပေးမယ်โอเคဒီမှာအပြာလေးကိုယဉ်ကျေးเนาะ6 7เนาะအလဲနှလုံး6 7ပေါင်းချင်းခွန်ခွန်ကခွန်ရဲ့ပါဝါဆိုတော့ဒီမှာနှစ်เนาะခွန်ရဲ့ပါဝါနဲ့လို့ကြားတယ်ဟုတ်ပြီဒီမှာအစိမ်းလေးเนาะနှစ်ခွန်ပေါင်းချင်း9ကိုယ့်ရဲ့ပါဝါဆိုတော့ဒီမှာ4နော်ဒီမှာ4 5ပေါင်းချင်းကျွန်တော်တို့4ရှိပါတယ်ကိုယ့်ရဲ့ပါဝါဆိုတော့ကျွန်တော်တို့4ပေါ့နော်ဟုတ်ပြီကျွန်တော်4အပိတ်စာဖမ်းလိုက်ပါနော်ဒီဘက်မှာကျွန်တော်ထိပ်ပြမယ်1ခွန်5နော်ဒီမှာ1ဟုတ်ပြီ1က9နှစ်ဆိုတော့ဒီမှာပေါင်းချင်းနော်နှလုံးပေါင်းချင်းတက်ဖြစ်တယ်ဒီမှာခွန်ခွန်ကလည်းဒီမှာ2 5ဆိုတော့ပေါင်းချင်းခွန်လို့ဖြစ်တယ်ဒီမှာ5နော်5ဆိုတော့ဒီမှာ5ရှိပြီလားကျွန်တော်တို့ဘာထည့်ပြရမလဲတော့ညပါโอเคပထမတစ်ခွက်ကျွန်တော်တို့တော့ည4ပေါ့နော်ဟုတ်ပြီကျွန်တော်ဒုတိယတစ်ခွက်ဆက်သွားပါမယ်โอเคดุติยะตะกั่วก็เราดีมาจีบอ่ะดา1เนาะ1ก็อะปยาเล็กจีเนาะ1 1เยนักขะဆိုတော့ဒီမှာ3 7ပေါင်းချင်း4เนาะ1เยนักขะကျွန်တော်တို့4เนาะဒီမှာ8
ဆရနခဆိုဒီမှာနှလုံးပေါင်းခြင်းတက်နော်ဆရနခတက်နော်ဒီမှာခွန်ခွန်ရဲ့နခဆိုကျွန်တော်တို့ဘာဖြစ်ပြရမလဲ၃ညဖြစ်ပြရမယ်နော်၅ရှိနေတဲ့အတွက်ကျွန်တော်တို့နောက်ထပ်၅တလုံးထပ်ထည့်ပြရမယ်၅၅ဒါမှပေါင်းခြင်း၃ညဖြစ်မယ်ပေါ့နော်โอเคကျွန်တော်အဲ့အတွက်ကြောင့်ငါထိတ်အတလုံးထားလိုက်ပါတယ်โอเคနှစ်နှစ်ပါဝါလေးနှစ်နှစ်ခတ်လေးရှစ်ရှစ်နှစ်ခတ်တက်ခွန်ခွန်နှစ်ခတ်သုံးညเนาะပြီးရတော့ကျွန်တော်ဒီမှာ1 6 6เนาะ1တက်ကဒီမှာအပြချင်းကြည့်လိုက်ပါတက်က9နှစ်ဆိုတော့ပေါင်းချင်းကျွန်တော်တို့နော်ဒီမှာအစိမ်း6 6ကလည်း1 4ပေါင်းခြင်းကျွန်တော်တို့6ပဲနော်ဟုတ်ပြီဒီအောင်မှာ6အပေါ်ကမူတိုင်းစစ်ပြီးမယ်ဆိုရင်ကျွန်တော်တို့ဒီနှလုံးပေါင်းခြင်းက6ဖြစ်ပြရမယ်5ရှိတဲ့အတွက်ကျွန်တော်တို့တက်ထည့်ပြမယ်ပေါ့နော်ဒါမှ5တက်ပေါင်းခြင်း6ဖြစ်ပါမယ်ဟုတ်ပြီဒုတိယတကွဲအနေနဲ့ငါတက်ပါ Okay နောက်ဆုံးတကွဲကျွန်တော်ပြမယ်မိတ်ဆွေတို့ကတော့ကျွန်တော်နဲ့အကြိုက်တူမှလိုက်ကြတာเนาะကျွန်တော်တွဲတာမကြိုက်ဘူးဆိုလဲအပိုင်းမှာကျွန်တော်ပြန်ချုပ်ပေးမယ်မိတ်ဆွေတို့ကိုပါတာတွဲပါโอเคကျွန်တော်တို့ဒီမှာကောင်းလေးလိုက်ကြည့်မယ်အစိမ်းเนาะတော့လားเนาะ1 3 6เนาะ1 3 5 6နဲ့ပေါင်းတော့1အဲ့1ကဒီမှာ3 8ဆိုပြီးတော့ကျွန်တော်တို့1ဖြစ်ပြီเนาะဟုတ်ပြီဒီမှာ3 8 5เนาะ3 8 5ပေါင်းခြင်း3ညเนาะပေါင်းခြင်း3ညကလည်းဒီမှာ1 9ပေါင်းခြင်း3ညလို့ဖြစ်ပြီးတယ်โอเคအလိုစစ်လာမယ်ဆိုရင်ဒီမှာ1 5 6เนาะ1 5 9 6နဲ့ပေါင်းတော့ကျွန်တော်တို့3ရှိပါတယ်ဒါဆိုရင်ဒီဘက်ကဇာတ်ရယ်ပေါင်းခြင်းကကျွန်တော်တို့3ဖြစ်ပြရမယ်ပေါ့เนาะ5ရှိတဲ့အတွက်ကျွန်တော်တို့8ထည့်ပြရမယ်ဒါမှ8 5ပေါင်းခြင်း3ဖြစ်မယ်ပေါ့เนาะโอเคကျွန်တော်တို့8ထည့်ရပြီအမအပိတ်ပြမယ်တကယ်ကြမ်းမယ်အနည်းလေးကြည့်เนาะ8 6ပေါင်းခြင်း4လေလို့တဲ့အပိတ်နော်တစ်တစ်နော်အစိမ်းတစ်တစ်ပေါင်းခြင်းနှစ်ကဒီမှာနှစ်တဲ့အပိတ်နော်အပြားဒီမှာနှစ်ငါပေါင်းခြင်းခွန်ခွန်တဲ့အပိတ်ပါခေတတိယတကွအနေနဲ့ကျွန်တော်တို့ရှစ်ခွန်ပေါ့နော်ဟုတ်ပြီကျွန်တော်အကုန်လုံးပြန်ချုပ်ပြီးမယ်ပထမတစ်ခွက်က3ည4เนาะဒုတိယတစ်ခွက်က5 7ပါ Okay 3ည4 5 7ဒါတော့ဒါကျွန်တော်တွဲပြီးလိုက်တဲ့ခဏနေပါเนาะမိတ်ဆွေတို့ကတော့ကျွန်တော်တွဲတာမကြိုက်ဘူးဆိုရင်ကိုယ်ပိုင်စိတ်ကြိုက်တွဲပါเนาะ Okay 1 chain အနေနဲ့ကျွန်တော်တို့ခွန်နှစ်เนาะခွန်နှစ် 1 chain เนาะဒီဒါမိတ်ဆွေတို့ကျွန်တော်နဲ့အကြိုက်တူလဲယူသုံးပါเนาะအကြိုက်မတူလဲဒါသဘောပါဒီဘက်မနက်ဖန်အားလုံးကံကောင်းကြပါစေလို့ဆုတောင်းပေးပါတယ်ခဏတော့ကျွန်တော်ခဏတော့သိမမြောက်ပါเนาะခွန်နှစ်နဲ့ไก่ตาก็တော့ဒီမှာ8ခွန်ရှိပါတယ်1 chain ပေါ့เนาะပြီးတော့ကျွန်တော်နှစ်ကတွေ့ထားတာရှိပါတယ်เนาะညမှာမို့ကျွန်တော်မပြတော့ဘူးနှစ်က3ည2ပါเนาะโอเคအားလုံးဘာပဲမှာမနေ့ဖန်အားလုံးကံကောင်းကြပါစေမွေကနန်းနေလဲဒါကျွန်တော်ရှင်းဆုံးมาတင်ခဲ့ပြီเนาะနောက်ပိုင်းကိုကြည့်တဲ့မိတ်ဆွေတွေရှင်းပိုင်းကိုမကြည့်ရတဲ့မိတ်ဆွေတွေမွေကနန်းရကျင်တယ်ဆိုရင်ရှင်းဆုံးကိုတွတ်ကြည့်လိုက်ပါโอเคအားလုံးဘိုင်ပါ